ဒီဗီဒီယိုလေးကတော့ကမ္ဘာအကြီးဆုံးထိုင်တော်မူဘုရားကြီးစီကိုသွားတဲ့ဗီဒီယိုလေးပဲဖြစ်ပါတယ်အခုမြင်တွေ့နေရတဲ့မြင်ကွင်းတွေကတော့ရန်ကုန်ကျိုက်ထိုရထားပေါ်ကနေဘုရားကြီးကိုမြင်နေရတဲ့မြင်ကွင်းတွေပဲဖြစ်ပါတယ်ဗျကျိုက်ထိုဘူရာကိုရောက်ပြီဆိုရင်ကျွန်တော်တို့နောက်တစ်ဆင့်တုတ်ငှားပြီးတော့ကမ္ဘာအကြီးဆုံးထိုင်တော်မူမြတ်စွာဘုရားကြီးစီကိုသွားမှာပဲဖြစ်ပါတယ်ဘုရားကြီးရဲ့မုတ်ပေါက်ကနေအထဲဘုရားချီရင်ဒီရောက်အောင်လို့တုတ်ကို2မိနစ်3မိနစ်လောက်တော့မောင်းရပါသေးတယ်ခင်ဗျဒီကမ္ဘာအကြီးဆုံးထိုင်တော်မူဘုရားကြီးကမွန်ပြည်နယ်ကျိုက်ထိုမြို့မှာရှိတာပဲဖြစ်ပါတယ်ကျိုက်ထီယိုးကိုသွားရင်းနဲ့လမ်းကြုံလို့ပဲဖြစ်ဖြစ်ဒါမှမဟုတ်ကျိုက်ထိုကိုရောက်လို့ပဲဖြစ်ဖြစ်ဒီဘုရားကြီးကိုဝင်ရောက်လက်ပတ်ဖူးမြော်နိုင်ပါဗျာဘုရားကြီးရဲ့ခြေရင်းကိုမရောက်ခင်ကျွန်တော်တို့ယထာပေါ်မှာလည်းဒီဘုရားကြီးကိုမြင်တွေ့နေကြရတော့ရမ်းကိုပဲကြီးပါတယ်ဗျာအခုဆိုရင်တော့ဘုရား